ကျွန်တော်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 
ုတော့အမျိုးသားစည်းလုံးမျိုးတို့ပဲလောက်ရမှာမများကိုကျွန်တော်ကြာကြာတာဆန့်ကျင်သွားမယ်သောဘဦးကြီးရဲ့လမ်းညွှန်မှုလေးချက်ကကျွန်တော်တို့ရဲ့လေးပါးသီလဖြစ်တယ်ကျွန်တော်တို့စောင့်သိကြမှာဖြစ်တယ်နောက်ကျွန်တော်ပြည်ဦးစည်းရဲ့ဥပ္ပါမှုအောက်မှာကျွန်တော်တို့အာဒီဒီလိုလိုနဲ့ကျွန်တော်ဆက်ရပြီးတိုက်ပွဲဝင်တယ်။နောက်တော်လိုင်းကိုသုံးမတိုင်းပြီးမြောက်တဲ့ ठी အောင်ပွဲရတဲ့ ठी ကျွန်တော်တို့သုံးမတိုင်းဆွေးနွေးပေါင်းမှာဖြစ်တယ်။ဒီသမားအနေနဲ့ကျွန်တော်ပြောချင်တာနာအဖကိုကျွန်တော်ပြောချင်တာဖြစ်တယ်။နာအဖအနေနဲ့လူသားဝါဒကိုပြတ်ပြတ်ဖို့လေးအမြန်ဆုံးသုံးလို့ကျွန်တော်တောင်းဆိုတယ်။နောက်ပြီးတော့အပြုတ်တိုက်ရေးဝါဒကိုလည်းအမြန်ဆုံးအာရဆိုင်ပြုဖို့ကျွန်တော်တောင်းဆိုတယ်။ဒီနေ့အစ်မအားလုံးကိုနောက်တစ်ခုကလူမျိုးစုရဲ့ပေါ်ကျွန်တော်ပြည်လူသားတွေပေါ်ဆက်စပ်ကပ်ပြနေတာကိုအများဆုံးရခိုင်ပြဖို့နောက်တော့အတိတ်တည်းရှိတဲ့ပြတ်ဆုံးမဲ့ဆက်ဆံသူတွေကိုအများဆုံးကျွန်တော်တို့အလေးနဲ့တောင်းဆိုတယ်ဒီနေ့ဒီလိုဆုံးနေတဲ့ကျွန်တော်တို့ပြောချင်တာပါလေဆိုတော့တာဝန်တာအားလုံးကျွန်တော်ပြည်လူမျိုးသားလုံးဟာနိုင်ငံရေးရနှုတ်ကြားကြမယ်လူလာမှုကိုယ်တော်မှာကိုယ်ကံဒီပြည့်နဲ့ထိုက်တန်တဲ့လူရင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကပေါ်ပြကြရမယ်။နောက်တော့59ရက်တိုင်းတိုက်ပွဲဝင်ခဲ့ကြတဲ့အာဇာနည်တွေကောင်းတွေကိုကျွန်တော်တို့အထူးကြည့်ကြရမယ်။နောက်ပြီးတော့ကျွန်တော်တို့ပြည်တော်လမ်းကြီးမှာသူ့နေရာနဲ့သူ့ကိုခံကြရတဲ့သူ့ကိုဆောင်းဆောင်ကျွန်တော်ပေါ်ဝင်သွားကြရမယ်။နောက်ဆုံးအနေနဲ့ကတော့တိုက်ပွဲဟာတည့်ရဲ့အောင်ပွဲဟာတည့်ရဲ့သူတွေပြက်တာဖြစ်တယ်။ဒါမှမဟုတ်ကျွန်တော်တို့သုံးလားကြိုင်ကျွန်တော်တို့အောင်ပွဲရတဲ့အချိန်ကျွန်တော်တို့သမုဒ္ဒါလုံးလုံးရောက်တဲ့အချိန်ကျွန်တော်တို့တိုက်ပွဲဝင်သွားကြပါစို့လို့ကျွန်တော်ပြောရင်းဒီဆုံးထုတ်ပါတယ်Take off, no, do you?
to so back to you, Lord.